လုံးမဲမင်္ဂလာပါရှင်စတာကွန်မတာဒီနာမှာကြိုဆိုပါတယ်ညီမဒီနေ့မြောက်ဝပေးခြင်းတဲ့အကြောင်းအရာလေးကတော့ညီတို့ကအိတ်ဆင်းမှာဓတမကဏ္ဍနဲ့ရေးတဲ့အခါမှာပေါ့နော်ဓတမကဏ္ဍတွေကရိုင်းလို့မရဘူးပေါ့ဒီလိုလေးမေးထားတယ်ဒီမေးခွန်းလေးအတွက်ညီမကဖြေပေးသွားမှာဖြစ်ပါတယ်ဒါကဘလို့လဲဆိုရင်ညီတို့ဒီဆက်ကွက်တွေမှာဓတမကဏ္ဍရလိုက်တဲ့အခါမှာဥမာအနေနဲ့ညီတို့ဒီ trade point set လို့ရလိုက်ရင်တော်ဘလို့ဖြစ်သွားလဲဆိုရင်ညီတို့ကထပ်တင်းပေါ့နော်ဒါကဘာလို့လဲဆိုလို့ရှိရင်ညီတို့ဒီဒီဆက်ကွက်တွေမှာရေးထားတဲ့ data တွေက decimal ပေါ့ဓတမနေရာမယူတာဖြစ်တဲ့အတွက်ညီတို့ဒီမှာရလိုက်မယ် trade point ပြီးတော့ဒီမှာဆင်အဲ့အနာခေါက်နေတာဆင်လဲတော့ decimal ဖြစ်နေမယ်အဲ့ဆိုညီမကဒီခုနညီတို့ရေးထားတဲ့အတိုင်းပဲ trade point a ဆိုတဲ့ format လေးကိုပဲ login နေဆိုရင်ညီတို့က decrease ဓတမတနေရာလေးကိုဘာလုံးမလဲဆိုရင် short ပေးလိုက်ပါအဲ့ဆိုဒီမှာကို login နေ format လေးရသွားပါလိမ့်မယ်ကြမ်းမယ်နော်ဒီမှာလည်းတူတူပဲတစ်ချက်နဲ့ခဲလိုက်မယ်ဓတမတနေရာလေးရှင်းလိုက်မယ်ဒီ create decimal ဆိုတာလေးကိုနေမယ်အဲ့ဆိုညိုတို့က collagen နဲ့ format လေးရှားသွားပါလိမ့်မယ်နော်အားလုံးပဲအဆင်ပြေပါစေရှင်ဒီကြောင်းရလေးကအားလုံးအတွက်အကျိုးရှိတယ်ဆိုရင် comment မှာ yes လို့ရေးပေးပါနော်ဒီ video လေးကိုအခြားမိတ်ဆွေတွေလည်းတည်ရအောင် share ပေးသွားပါရှင်အားလုံးကိုကျေးဇူးတင်ပါတယ်ရှင်